ဟုတ်ပါပြီမင်္ဂလာပါ Swissens ID Union နဲ့ပြန်လဲကျေးဇူးပါတယ်အဲ့တော့ကျွန်တော်ဒီခါသင်ကြားပေးမှာ A flat တင်ကန်းစာဖြစ်ပါတယ်ကွန်ပျူတာပြည့်ပြည့်ထိန်းသိမ်းခြင်းတင်ကန်းစာပေါ့နော်အဲ့တော့ကျွန်တော်အခုဒီ laptop ကဘက်ထရီတော့ကောင်းတယ်ပါပါမလာဘူးဆိုတော့ဒီ laptop ကိုပြင်ရမယ်အဲ့ laptop ကိုပြင်ရမှာဆိုတော့ကျွန်တော် laptop ကိုဖြုတ်ပြီးဆိုတော့ပထမဆုံးတည့်ရဒီမူလီအားလုံးကိုပြီးအောင်ဖြုတ်တယ်ဖြုတ်ပြီးတော့ဒီ keyboard ကကျတော့ဒါ keyboard ကအထဲကနေထည့်ရတာဖြစ်တဲ့အတွက်ကျွန်တော်လှန်လိုက်တဲ့အခါမှာဇွတ်ဆက်လှန်လို့မရပါဘူးဒီအောက်မှာကျိုးနှစ်ချောင်းရှိတယ်အဲ့ကျိုးနှစ်ချောင်းဖြုတ်လိုက်ပါတော့ထုတ်လိုက်မှာရပြီအဲ့တော့ဒါကကျွန်တော် laptop ရဲ့ keyboard ပါ laptop ရဲ့ keyboard ဒီ keyboard ကလဲမယ်ဆိုရင်ဒီကအပေါ်ကဟာတစ်ခုလုံးလဲရမှာပေါ့နော်ဒီကဒီ keyboard လဲမယ်ဆိုရင်နည်းနည်းဈေးများနိုင်တယ်အဲ့ဒါတော့တစ်ချက်ကြည့်ကြည့်ပါဒါ laptop ဒီကဘယ်လောက် generation လဲဆိုတော့ second generation okay ပြီးတော့ပြီးတော့အခါမှာ laptop တစ်လုံးမှာဘယ်အစိတ်ပိုင်းနေပါဝင်လဲတစ်ချက်ပြောပြမယ်ဒီမြင်ရဒီစာကိပြအကြီးကြီးပေါ့နော်ဒီစာကိပြတစ်ခုလုံးတော့ motherboard လို့ခေါ်တယ်ဒီမှာမြင်ရဒီအပိုင်းလေးပေါ့ဒီကောင်လေးကကျတော့ hard disk လို့ခေါ်တယ်နော်ဒါက hard disk ဒီမှာ USB port နှစ်ခုပေါ့နော်ဒီမှာ hard disk ရှိတယ်ဒီကောင်က motherboard okay ဒီကောင်ကဘာလဲဆိုတာ SD card reader ဒီကောင်ကကျတော့ CMOS battery လို့ခေါ်တယ်ဒီမှာ USB port တွေ okay ဒီကောင်ကဘာလဲဆိုရင်ဒါ wifi တော့မဟုတ် bluetooth wireless ဆိုတော့ဒါ wifi cap ပေါ့နော်ဒီတော့ wifi cap လို့ခေါ်တယ်ဒီမှာဒါ VGA ပေါ့နော်ဒါဆိုရင်ဒီမှာ CPU fan ပေါ့ဒါ CPU fan okay ကျွန်တော်တို့ကအဓိက power point ကိုဆေးရမှာနော် power point ကိုဆေးရအောင်အဲ laptop တစ်လုံးမှာ power နဲ့စိတ်ပိုင်းနေမိတ်ဆိုမြင်ပြီပေါ့နော်မြင်ပြီ